ตัวกูวิ่งเลยเว้ยกูบีดเอาตัวเดียวที่จะเฉลยแล้วนะเว้ยบอกเนาะจะมาเลยไอ้ตัวเว้ยดูบีดเอากูเหนียวเลยเฉลยกูเหนียวได้เลยเว้ยล้วนนะเว้ยบอกเนาะแต่ว่าเรื่องที่เราเหนียวเราไม่รู้ดิวเอาหนอเอาบ้าเลยไอ้ตัวเว้ยดิเกาหลีบีดเอาเลยเว้ยลงมาไม่ดิวกูเว้ยเนาะแต่ว่าไม่ดิวจะเอาเรื่องเนี้ยลูกเยอะไรก็ดูยันเนี่ยที่เรียกอะไรลูกขาดเลยไม่รู้ละมือหรืออาทักคนยังมาบ้างเนาะ เออสวัสดีทุกท่านนะท่านนาวบุญกุศลมาเป็นเยี่ยมอืมอ๋อเช่นนี้เลยแต่ส่วนเอ้ยท่านนาเนี่ยเว้ยว่าเนี่ยมาเป็นคนละอ๋อบ้าเลยทีนี้เรื่องว่าเอ้ยเรื่องตัวท่านตัววิ่งตัววิ่งอยู่นอนว่าเออแต่ไม่ได้ลูกเช่นนั้นเราเนี่ยเจ้าหน้าว่าสุดยอดประมาณท่านเออประมาณท่านเนี่ยดูตัวท่านพิเศษเนาะตัววิ่งตัววิ่งท่านวิ่งลูกเช่นเนาะประมาณท่านนาเนี่ยเว้ยดูตัวเราเออเนี่ยคือว่าเนี่ยลงนี้สักละ อะไรก็ทัศนาจะพอในนามชื่อของเราเออเสียเราคุ้มด้วยด้วยด้วยอาชีพเป็นไงลูกโอเคคุ้มด้วยหรือเปล่าเนาะที่เนี่ยสินานนี่เนี่ยไม่ได้เอาไม่รู้อยากคุ้มไม่รู้กันนี่แหละเนี่ยเราเนี่ยทำไม่รู้กันนี่เนี่ยมันยังไงไม่รู้เลยไม่ยังไงไม่รู้เพี้ยนได้เลยเนาะเออเอาไว้อย่างก่อนนะอ่ะไปเอาไว้อย่างก่อนนะเว้ยเปล่าแค่รู้ก็ตีอะไรไม่รู้อ่ะพี่รู้เลยรู้สิ่ง แต่มุ่งเดียร์ท่านจะได้น่าสนใจว่าเนาะเอาบ้างเนี่ยอ่างายาวจ้าตัวไม่มาลีเว่ยเพราะอะไรเนาะเอาจ้าที่มาบาร์เรบีซีดูสิว่ามาบาร์หูบาร์หูตู้ที่มาบาร์เรบีซีเลยเว่ยอ่างายาวจ้าที่มาบาร์หูบาร์หูตู้ที่มาบาร์เรบีซีมีโอ้ขันท้าเช่นเลยเอาบ้างตัวเราเว่ยตู้ที่มาบาร์เรบีซีโอ้ยเอาจ้าที่มาบาร์เรบีซีเนี่ยขันท้าเช่นเลย แต่แกชาแนลนี่แหละอย่าเสียเสียเอาดาราบ้างได้ไหมไอ้แต่ชาแนลนี่แหละอย่าเสียเลยทุกอย่างเนาะว่าไม่ว่าลูกจะน่าเดียวอะไรน่าอยากจะเนี่ยขันท้าเช่นอะไรเดียวอะไรเอ้ยถ้าตัวมุดีอะไรถ้าตัวน่าเป็นคนละใช่ไหมตัวมุดีถ้าตัวน่าตัวมุดีถ้าตัวน่าเอ้ยตัวมุดีถ้าตัวน่าโอ้ปัจจุบันนี้ไหนมาแล้วมันเดียวคือว่าเพื่อชาแนลนี่ เอาสุดที่มาบาร์บีซีเนี่ยกูที่มาบาร์บีซีดูงั้นดูอะไรอย่างเงี้ยเอาบาร์เลยที่มาเย็บบ้าบ้าส่วนเลยเว้ยก็มีอีบานเนี่ยเขาจ้างที่มาบ่าวอย่างเนาะเออที่มาเจนเนสโซเนสทำมาเลยเว้ยเจนเนสโซเนสบีซีอะเขาจ้างที่มาบาร์บีซีบ่าวเนาะเอ้ยนี่กูชนะเจ้าลูกได้ดีเนี่ยเอาบาร์เลยเดี๋ยวมาไม่ดีแล้วลงชิวอย่างเงี้ยเอาบาร์ เอาล่ะสุดนะเอร่ากูอ่ะลูกพี่แม่พ่อละเอาล่ะเอาล่ะเนาะเอ้ลูกพี่สุดเอรีลูกพี่กูมันเจ้าไหนยาวเลยเอาล่ะอ๋ออันเด็กเช่เอาล่ะถามว่าคุณเดียร์อะไรจะเป็นน้าวมันเจ้าไหนน้าจำเจ้าเนาะเอาล่ะน่าจะขาดอะไรเอาปรมาจารย์จะเป็นน้าจารอะไรเว้ยดูดีมาอยู่ดีสิเลยอ๋อนั่นนี่แหละสิเลยอ๋อถ้าขันท้าเจ้าก็เลยสิเลยฮะมาท้าเจ้าก็เลยสิเลย ตู้มาได้จะขันได้ขันได้จะหนังมาได้จะขันมาได้จะขันได้จะตู้ลาบ่เนาะอ๋อแต่บริวารถ้าได้ตั้งนานเลยเว้ยปัจจุบันมันยังไงยาวเออปัจจุบันมันยังไงเลยก็จะเอ้าแกไปเลือกวิโอใครอดีตมันมาพิวไปเนี่ยเพชรชาบีบังเลยก็บ้าเลยเอ้าเนาะเอ้าเลยคุณนารวาอดีตด้วยยาวจ้าฮะที่ด้วยเราไม่มาหาหรือเปล่า ไม่ว่าจะมาไม่ว่าเนี่ยสั่งเลยเนี่ยใจเสียเจ้าจ้าที่มาเจ้าเนี่ยสั่งเลยเนี่ยใจเสียใช่ไหมใจเสียสุดาสุดยอดสุดตู้ที่มาเราชีบีกู้ที่มาไม่ชิวใช่ไหมกู้ที่มาไม่ชิดามากกว่าลูกเจ้าหน้ามองละเอ้ยดูอะไรไอ้ได้ไหมตู้ที่มาเราชีบีกู้ที่มาเราชีบีลูกที่มาไม่ชิวเอาบ้าเลยเอาอะไรไปดูอะไรไปเรื่องนี้ทำเลยเอาบ้า ต้องช้ามาไปหมดละเอ้ยยืดมือยืดมือไปสิเนี่ยมาเอาต้องช้าเอาน่าได้เนี่ยสิน่าได้สั่งเลยเนี่ยเอาต้องช้ามาไปเพราะตรงนั้นเนาะอุ้ยเราจะดูเอเดอร์บูเดอร์สวยฮาริชีเดอร์เนาะไอ้คำว่าสวยอ่ะวูกุลเลยเว้ยเอเดอร์กับเว้ยแม่วูต้องช้ามาหมดละปูเราเก่าเว้ยแม่วูต้องช้ามาหมดละ บางทีรู้ที่มาชีนี่เลยหายใจแต่ก็ไม่รู้ว่าพี่บอกรู้นี่เลยหายใจไม่ใช่หรอ
အဲ့ဒါအတွက်ဒုက္ခမှာနော်မှန်ပါဗျာအဲ့လိုဒုက္ခမှာဖြစ်တဲ့အတွက်ကတော့လူနေရမှာပဲဟုတ်ပါဗျာဒါတမုတ္တယထနဲ့ပရမထရဲ့ဒီခြားသားပေမဲ့တကယ်ရှိနေတဲ့အခုနှစ်ခုမဟုတ်လားမှန်ပါဗျာပရမထကလည်းတကယ်ရှိနေတာပဲလူကြီးမှာတမုတ္တယထတွေကလည်းတကယ်ရှိနေတာပဲဟုတ်သူကပါတဲ့အိမ်မစီမှာပါတဲ့ပစ္စည်းယောက်ျားစီမှာမရှိဘူးရှိလို့ပါယောက်ျားစီမှာပါတဲ့ပစ္စည်းလည်းမိန်းမစီမှာမရှိဘူးမှန်ပါအော်မရှိဘူးလို့ဆိုတဲ့အကြယောက်ျားယောက်ျားလိုချင်တာရဲ့လို့တော့အတိတ်မရှိဟုတ်ပါမိမလည်းမိမလိုချင်တာတော့အတိတ်မရှိဘူးဟုတ်ပါဟောဒီဖောက်ရနင်းတပါးပါးကလေးတော့လေ့ကျင့်ထားလို့တော့ရှိတာပေါ့နော်ဟုတ်တာပဲအဲ့ဒါဆိုတော့ဒီလိုကွဲပြားနေတဲ့ဟာတွေပေါ်မှာမိပြီးကြလားလူလာရမှာပဲဟုတ်ပါဘူးကိုယ်ပါဘာဝတ်တစ်ထဲမှမရှိဘူးဆိုရင်အေးဘူးဆိုရင်အဲ့ဒီအေးရောကာဝယ်ဝရအခုမလိုချင်ပေဘူးလားဟုတ်ပါဘူးလူကြီးကတော့ဟုတ်ပါကိုယ်အစားစားရလဲစားလောင်းနေတယ်ကိုစားရတဲ့အစားစားလည်းစားလောင်းရကိုမဟုတ်ဘူးလို့ဆိုရလဲတောင်းနေဆိုတဲ့အစားစားကိုစားလောင်းမှာပဲဟုတ်လားစားလောင်းမှာပဲဟုတ်ပါဘူးဟုတ်တယ်နော်အဲ့ဒါလူမရှိနေတဲ့ဒီဆိုကြပါစို့ကောင်းတဲ့အစားစားနဲ့မကောင်းတဲ့အစားစားကိုယူရသိတဲ့အရာပေါ့နော်ဟုတ်ပါဘူးအဲ့ဒါတကယ်လူမရှိနေတဲ့အရာအသိတာနော်ဟုတ်ပါဘူးအဲကျုပ်ကနေပြီးပြောကြပါစို့အချင်းကိုစားခြင်းဟုတ်ပါဘူးဒါလို့သူ့မှာတစုံတစ်ခုဟောလည်းဖြစ်သွားတယ်ဖြစ်သွားပြီးတော့အဲ့ဒီအချင်းကိုစားခြင်းလားဟုတ်ပါဘူးဒါဘာဖြစ်တာလဲလို့မေးလို့ရှိရလူမှသူ့တဲ့ဓာတ်ကလိုနေမှာမဟုတ်လားဟုတ်ပါဘူးအဲလိုလာပြီဆိုရင်တော့စားကိုစားခြင်းရမှာပဲတောက်တာမှာပဲမဟုတ်လားအဲအဲ့ဒီလိုမျိုးလို့အရှိတွေကိုပယ်ရတာတွေအရှိတွေကိုလိုလားတောက်တာကြတာတွေဆိုတာတွေကရှိနေရတယ်ပရမတ်နဲ့သမုဒ္ဓိကိုခေါ်လာပြုတို့ရဲ့ဒီအရိယဓတနာကြတော့အဲ့ဒါမဟုတ်တော့ဘူးဟုတ်ပါဘူးလူမဟုတ်ဘူးဟုတ်တော့လူမဟုတ်ဘူးလို့ဆိုတာကိုကနေပြီးတော့အဲတူကနေပြီးတော့ကိုယ့်ကိုမျက်နှာလေးညှိုးပြလိုက်တယ်ဆိုတော့ဒီမှာဟုတ်လားဟုတ်ပါဘူးညှိုးပြလိုက်တယ်ဆိုရင်ကိုကဟောရဖြစ်ပြီဒါဆိုရင်တော့မခံနိုင်ဘူးဟုတ်ပါဘူးဒီမျက်နှာညူပြတာမခံနိုင်ဘူးဆိုရင်ကိုယ်ဆဲရမှာမို့လားအပြစ်တင်ရတာပါဗောအဲဆဲရတယ်အပြစ်တင်ရတယ်ဆိုတာကို့ဘာဖြစ်လို့လဲလို့မေးရမှာဗောနော်တကယ်ကို့ဘာဖြစ်လို့လဲဆိုတော့အရင်ကသူငါ့ကိုဒီလိုမျက်နှာညူပြတယ်ဆိုတာဟုတ်တော့ငါသူ့ဘာလုပ်ထားလို့မို့လို့ဆိုတာအဲ့လိုမဟုတ်လားဗျာဟုတ်ပါဘူးအဲ့လိုပြောလို့ဆိုကိုယ့်ရဲ့ဝိဘက်ကိုမတိနိုင်ဘူးလို့ဒီလိုပြောကြပါဆိုနော်အစကြောဗုဒ္ဓရှင်မြတ်ကိုသူဆွဲတဲ့ဟာတွေသူဆွဲတယ်ဟုတ်ပါဘူးအဲလိုဝင်တယ်ဗုဒ္ဓရှင်မြတ်ကိုဒါတို့ဖြစ်တာတွေလည်းပြုတယ်ပေါ့နော်ဟုတ်ပါဘူးအဲလိုဖြစ်တာတွေကိုဗုဒ္ဓရှင်မြတ်ဟာဘယ်လိုများမှားယွင်းပြီးတော့ပြုမှုပြောဆိုနေထိုင်လိုက်တဲ့ဟာမျိုးများတစ်ခုရှိတယ်လေလို့ပြောတာအဲသူ့ရဲ့ဘဝကိုရှာကြည့်မယ်ဆိုရင်ဟုတ်ပါမနှဲလာပါဘူးမတွေ့ဘူးလို့ရှိနိုင်ပါဘူးမြုပ်နေဆိုတာမရှိနိုင်ပါဘူးဟုတ်ပါဘူးဟုတ်တော့သူဟောပြောတဲ့တရားခွက်ကိုယ်တိုင်ကိုကအဲသူတို့ဒီအခုငါကားတော်လောက်ထီထီနေရှိနေတယ်လို့ပြောကြတယ်နော်သူပြောတဲ့ကအခုဟိုငါးတော်လောက်ရှိတယ်ရှိသေးတယ်ဆိုရဲအဲ့ငါးတော်လောက်ဟာသူ့ရဲ့လွန်တာပဲဖြစ်ဖြစ်ရော့တာပဲဖြစ်ဖြစ်ရှိတယ်ဆိုရဲပြလို့ရရမှာဗျာနော်ပြလို့မရအောင်ဟုတ်အဲ့ပြလို့မရတာပါဘူးလို့ဆိုရင်တော့ตุ๋นนี่แหละวิเวกนี่ก็เปิดท่าปีนี่บ่ว่าอลนยังไม่ใช่อ๋อวิเวกเปิดท่าเสร็จแล้วก็อายุเนี่ยเบลูนี้เนี่ยတွေ့တယ်ဆိုแล้วตุ๋นอีนัวตุ๋นนี่ก็ဖြစ်ခဲ့တဲ့စိတ်ကไอ้อายุเนี่ยတွေ့ပြီးထလာတယ်ဆိုတာမရှိဘူးဟုတ်လားမရှိဘူးဗျာဘာရှိသေးကိလေသာမပေါ့ဘူးဟုတ်လားကိလေသာမပေါ့ဆိုတော့သူပြောတဲ့စကားကိုငားနေပြီးတော့သူ့စကားရဲ့အမှန်အတိုင်းဟုတ်ပါဘူးပြောလိုက်ခုလို့လာပဲပေါ့ဟုတ်ပါဘူးသူ့ကိုမြို့သူပြေးရနေပြီးတော့သူ့ကိုဝင်ကြီးနဲ့တခါပြစ်ထားပြီးတော့ဟုတ်ပါဘူးခါရဲအရှင်ဖျားကတော့ခါရဲလူကြီးလူတော်နေစီမှာတရားဝဲခေါင်းဆောင်ကြီးလုပ်ပြီးဟောနေတယ်ဟုတ်တယ်အဲ့လိုမျိုးကြီးတော်ရလားဆိုတော့ဆွဆွဲပြရတာပေါ့ဟုတ်ပါဘူးအော်အဲ့ဒီခါဆိုရင်တော့အဖျားကနေပြပြောတယ်ဘာမှမပြောဘဲလည်းမနေဘူးနော်ငြိမ့်နေလို့ရှိရင်တော့လည်းဆွဆွဲခါရတာပဲဟုတ်လားဟုတ်ပါဘူးငြိမ့်လည်းမနေဘူးเยวเนี่ยโลยีนပြတလားလို့ဆိုတော့မင်းတလူမျိုးကြီးဘောကောက်ကတော့နားလာပြီးဆွဆွဲကောင်းလာနေလေတော်တော်လည်းမပြောပြောဘူးညာတော့ကဲအဲ့လိုဆိုတဲ့ခါကျတော့မပြောဘဲနေလားဆိုတော့ပြောရလည်းမနေဘူးညာ
တဲ့ဘယ်လိုပြောလဲလို့ဆိုတော့အဲမင်းပြောတဲ့စကားဟာပြောတဲ့သူမင်းနဲ့ငါ့ကိုပြောတာဆိုတော့ငါဒီနှစ်ယောက်ပဲတိတာပါကျန်တဲ့သူတွေမတိနိုင်ပါဘူးပေါ့မတိနိုင်ရဘူးလေကျန်တဲ့သူတွေကလည်းသူဆွဲတဲ့အတိုင်းဟောပဲပါရှိလေရလားဟုတ်ပါဟုတ်ပြန်ဟုတ်နေလည်းလေရပေါ့ဗျာအခုနေတာလည်းသူတိတယ်ပေါ့သူလိမ့်တာဒီတိရပါလေကျန်တိတယ်ငါမဟုတ်ကြတဲ့ငါတိတယ်ပေါ့ဒီကဲတတိယပြန်ပြောတာပေါ့လားဟုတ်ပါဗျာဒီလိုပြန်ပြောနိုင်လို့ဆိုတာလွယ်မှလွယ်ပဲเนาะဟုတ်ပါဘူးဒီလိုမျိုးစကားမျိုးကိုဒီလိုပြန်ပြောတာမျိုးဆိုရင်အခုခေတ်ကမရှိကိုမရှိဘူးလို့နေရမှာပါဗျာเนาะဟုတ်တော့လားเนาะတကယ်ကိုနိုင်ငံရေးတစ်ပါးတော့ပြောနိုင်တယ်ပို့မရှိပါဘူးဘာလို့လဲဆိုတော့အဲဒီတနေ့တော့ဒီအမေရိကရဲ့တမနာဟောင်းတဲ့တမနာနေရာပေါ့နော်ကိုယ်ပြောရတာဆိုရင်ပြန်တော့မပြောနိုင်တာလေရှိလာတယ်ပြောတော့เนาะပြန်မပြောနိုင်ဘူးဆိုရင်ဘယ်လိုဖြစ်လာအောင်လဲတုံ့လောက်လာမှာဟုတ်ပါဘူးဟုတ်နော်အဲ့ဒီကောင်ပြန်မချေပနိုင်ဘူးဆိုရင်ပေါ့ဗျာเนาะအဲလိုဖြစ်မှာပဲဗျာเนาะအဲ့ဒီလိုမိသားပေါ်မှာပြောရတယ်ဆိုတော့ခရိယာငါလူတယောက်ဟုတ်တော့လားเนาะအဲလာတောင်းသူစားရည်လို့လာတောင်းတဲ့လူကိုတမပေးတာမှန်လို့လားပေးတာမှန်လို့လားねဟောပြောလို့ရှိရပါပေးရလည်းပဲမှန်တာပဲမပေးရလည်းမှန်တာပဲလို့ဆိုရခဲ့ကြတော့အဲ့ဒီကကဘယ်ဟာပုံပြီးတော့မှန်တာလဲလို့ဆိုတော့နော်ဟုတ်ပါဟုတ်ပြီပေးရမှန်တာကတော့ဟိုတို့မှာတွင်းရသွားတဲ့အတွက်မှန်တာပေါ့နော်ပေးရမှမှန်တာကတော့ဟိုတို့တွင်းရသွားတဲ့အဲ့ဒီတွင်းရတာကလေးပေါ်မှာမေ့ပြီးကြလားအာနောက်တွင်းတကယ်လို့လွတ်အပ်ရသွားတောင်းလဲမေ့ရပဲရောစိတ်ရတော့အတိအဝယ်သွားမှာမဟုတ်လားအဲ့ဒီဝေသားပြီဆိုတော့ဒီတော့တောင်းတာဖြစ်ပါလားဟုတ်လားဟုတ်ပါဗျာအဲအဲ့ဒီလိုမျိုးကိုအပြန်ဖြေဝရဆိုတာလွယ်မှလွယ်ပဲเนาะဟုတ်ပါဗျာဟုတ်ပါဖြေနိုင်ရဘူးလားဟုတ်ပါဘာပြောနိုင်ရဘူးတို့တို့ဖြစ်ပါတယ်လူတွေပေါ့ပြောနိုင်တယ်ဗျာပြောနိုင်တော့ရဖြေရတာပဲဟုတ်လားဟုတ်ပါဗျာအကြီးလာပါတော့အဲ့ဒီဟာလေးကိုမှတ်သားပြီးတော့ဒါကမ္မကုသိုလ်ကိုဒီလိုအကောင်းဉာဏ်ပြီးနာဦးပြောဟုတ်တယ်ဒါတရားကိုဖောက်ထွက်ပြကာမကုစုဆိုတာဟုတ်တယ်ကုစုရင်ကောင်းတာမဟုတ်ဘူးသောတာမဟုတ်ဘူးလို့ဆိုတာမျိုးပြောလို့ရတတ်ဆိုတဲ့ခက်တာခက်တာပါဘူးအတလောကတော့အမှန်မကြီးစားတဲ့ဟာပဲဒါတော့ဟုတ်တယ်ဟုတ်တယ်ဒါကြီးကိုထောက်ပြဟုတ်တယ်သူကလည်းမားတယ်လို့ပြောတာမဟုတ်ဘူးဟုတ်တယ်သူကလည်းမားတယ်လို့ပြောတာမဟုတ်ဘူးဟုတ်တယ်ဒါသူဒုက္ခရောက်တာကိုကြီးလိုက်ကြတော့မှန်တယ်ဒါမှမဟုတ်အဲ့ဒီကြီးဖို့ပေါ်မှာတစ်ဖက်လူကနောင်လည်းသူစားရမရှိဘူးဆိုရင်လောကံစားမယ်ဆိုရင်ဒီလိုပဲတောင်းစားနေရင်နောက်တော့ဒီလိုဆိုတာရှိအောင်ကငါလုပ်ပဲလို့ဆိုတော့စိတ်မဖြစ်ပါဘူးနော်အဲ့လိုဆိုရင်အဲပြီးတဲ့ဒီမှာလည်းတာဝန်ရှိတယ်ဆိုတာမျိုးပြောဆိုဟုတ်ဒုက္ခရောက်ပါလားမဟုတ်ဘူးလို့လည်းယူနေကြတော့ဘာလဲချီးကျူးရတော့ဩဘုရားကြီးကတော့နဲ့တာပဲလို့ဟုတ်တယ်တော့နဲ့တာပဲလို့ပြောရတော့ပါဟုတ်လားအဲ့လိုမျိုးလိုပဲဗျာတကယ်တော့ပြပြောရတဲ့စကားတွေဆိုလို့ရှိရင်တော်တော်ကိုတက်တာတွေတွေ့ရတော့တာဘာမှတိတ်တူကောကောလေးနဲ့အရာစကားလို့ပြန်ပြောလိုက်တာမျိုးမရှိဘူးရနော်ဟုတ်တယ်ဆရာဆရာကလည်းကြည့်ဆရာဘာဘုန်းကြီးတောက်ပါမြေတော့တတိယကြည့်ရမှာတော့တကယ်ကြတော့အဲ့ဒီကုတန်ရဲ့ဝိဘရဲ့ကိလေသာရဲ့တုံးကူကလူဒီမှာတကယ်တော့ယောဂလိုပဲဗျဟောပါလူမဟုတ်ဘူးမှန်ပါဗျာဥမာတို့အနာကြီးယောဂရတယ်ဟောပါအနာကြီးယောဂလူမဟုတ်ဘူးကိစ္စာယောဂရတယ်ကိစ္စာယောဂလည်းလူမဟုတ်ဘူးမှန်ပါအဲလူမဟုတ်တဲ့အတွက်အဲ့ဒီလူယောဂလာပြီးကပ်ရောက်နေတဲ့အဲ့ဒီကိစ္စာပဲဖြစ်ဖြစ်အနာယောဂဘိုးပဲဖြစ်ဖြစ်အဲ့ဒါကိုဖယ်ရှားတတ်တယ်ဖယ်ရှားနိုင်တဲ့တတ္တိရှိတဲ့ဆရာဝန်တယောက်ယောက်နဲ့ဟုတ်ကဲ့ကုသလိုက်တော့သူပြောက်တာပဲပေါ့ပြောက်တယ်ဆိုတာလူရောဒီဖယ်ရှားနိုင်တာပဲဟုတ်လူရောဒီဖယ်ရှားနိုင်တာလူမဟုတ်လို့ဖယ်ရှားနိုင်တာပေါ့နော်တကယ်လို့ဆိုတာလူဖြစ်နေရင်ခုနကပြောတဲ့ငါယောက်ျားဟုတ်ပါသူဟာဘိဗာဖြစ်တယ်ဟုတ်တယ်ငါးစီမှာမရှိတာသူစီမှာရှိတယ်ငါးစီမှာမရှိတဲ့ပစ္စည်းကိုငါရကျင်တယ်ဟုတ်ပါဟုတ်တော့မှာနော်ပြန်ပါအဲဘာလွဲအောင်လွဲအောင်လဲလို့ဆိုရင်
เอองายาจินเนี่ยปิสิโหตี้เปิ่มแม่ชื่อล่ะตุ๊ยาดิไม่ชื่อหรอล่ะครับตุ๊ยาไม่อยากแลตุ๊ยาดิจะอยากออกมาบ่สว่าญูตุ๊ยาออกน่ะลงมาเนาะครับครับอ๋อตะแกผ่องไม่ได้หรอกครับพอรู้ล่ะจ้ะผู้ของงายาจินรู้ผิดกูผิดกูรู้ผ่องผ่องผ่องผิดรู้ผิดกูเนาะครับครับไอ้เนี่ยมาตบาวะเนี่ยตัวเนี่ยไม่รู้อยู่เลยครับไอ้ตัวตบาวะแหละไอ้ตัวบาวะโอ้อภิโลอยู่มาล่ะเออภิโลก็อยู่มาไม่รู้ดิไอ้ตัวบาวะนอกกูไม่ไล่เนี่ยเลยถ้าอ๋อครับไม่ไล่หรอกไม่ไล่เนี่ยบ่เนาะเออไอ้รู้ผิดอ่ะบ่เนาะลุงๆไล่รู้ก็ไม่อยากไม่อยากไม่อยากเนาะโอเคไอ้รอบอกว่าสินเนาะไอ้หลุမျိုးหลุถ้าผิดอ่ะမျိုးโอ้ตะตมุติตมุติยะถ่าเลยรู้บอกอ่ะบ่ล่ะอ๋อตมุติดิษาบ่ตมุติดิษาดิใช่ป่ะတကယ်အရှိကြီးပါဗျာအရှိကြီးဆိုရင်ညင်းလို့လည်းမရဘူးเนาะအဲညင်းလို့မရတော့ပြောင်းရုံပဲပြောင်းပေါ့ဟုတ်ပါဘူးကြာသူ့မရဘူးဆိုရင်လည်းဘယ်သူတယောက်ကိုပဲငါတော့ရအောင်လုပ်ပါမယ်ဆိုမျိုးလည်းဒီလိုပဲပြောင်းရတာမဟုတ်ပါဘူးဟုတ်ပါဘူးအဲသူ့တယောက်ရှိမှာပဲရှိတယ်သူ့ဒီမှမှမရှိဘူးလို့ဆိုရင်လည်းပဲသူလည်းအစိမ့်ညပြီးတော့သူ့ကိုသူတော်တတ်တယ်တတ်တယ်ပါဘောနော်ဟုတ်တယ်အဲ့လိုသိကြတဲ့လူတောင်ပြည့်လို့ပြည့်လို့လည်းမရဘူးဟုတ်တယ်ပြီးတော့ကျောင်းတဲ့ရွာမှာဖီကဥညွန်နည်းနည်းရွာမှာလူချမ်းသာပေါ့ဗျာမြေကြီးရရောက်ပါလေရှိတယ်တာနဲ့နည်းအဲကလေးမလေးကတော့သူတော်တော်မချမ်းသာဘူးလားသူတို့လည်းပဲတင့်တယ်တော့ရှိပါတယ်ဤတန်းနဲ့ဒီတော့တပည့်တွေပေါ့အဲ့ဒါသူတို့အိမ်တော်သားချတော်တို့လူကြီးညှိကြတဲ့အခါမှာသူရွာကြီးရဲ့ထုံးကန်ကဟိုအတောင်းရောင်းပြတော့ဗျာမင်းကြီးရှင်ကတောင်းရတော့ဩမင်းကြီးရှင်ကတောင်းတော့ဘယ်တော့ဘယ်တော့မင်းကြီးရှင်ကိုတောင်းရတာမင်းကြီးရှင်ကနေပြီးတော့မင်းကြီးရှင်ဒီကိုတော့မင်းကြီးတောင်းရတာမှလည်းအဲ့မိကလေးရှင်ယောက်ျားလေးရှင်ဒီကိုငွေတောင်းတာဘူးဗျ။ဩဟုတ်ပြီ။ငွေတောင်းတာဟုတ်တယ်ဟုတ်တယ်။တော့မိလို့ရင်ဘလောက်ဘလောက်ပေါ့။အေးပေါ့ရေပေါ့။ဒီရောင်းတဲ့လေးပါပါရောင်းတဲ့လေးပါပါရပါရပါ။အဲ့လိုတောင်းဆိုင်တဲ့အခါကျဤလိုရအောင်။အဲ့ဦးမင်းကလည်းအင်တာဟိုမပြောတွန်းလို့လည်းလူဆိုတော့ဤလိုမရအောင်။ညတော့ပြက်သွားတော့ဗျ။ပြက်တော့အဲ့ဒီညပြက်သွားပြီဆိုနောက်ကျကျကလေးတွေကအဲ့ဒီခေတ်ကတော့ဝါစီးရတယ်ပေါ်လာတာ။ပါတီဝါစီဝါစီပါတီဝါစီဟုတ်ပြီအဲအင်းလင်းပေါ့ဗျာဟုတ်ပါဘူးအင်းလင်းလို့ပြောတာအင်းလင်းဆိုတော့ဝါစီရပေါ်လာမင်းအဲ့ဒါတောက်နေကြတယ်ကမရောဘူးပြည်တာဒီမှာတဲ့အာဒီတော့ဥညကြီးကိုပြစ်ကြရတော့ခင်ဗျာဗျာဒီလာလေးဘလောက်မှများတာပေါ့ဗျာနဲ့ခင်ဗျားတို့ကြည့်တာကျွန်တော်ကြားပါတယ်ကိုသားသမီးတွေအဲ့ဒါခင်ဗျာသူကတော့ကလေးယောက်လို့သိရောသူပြတ်တယ်ရောအဲ့ခဏခဏကြည့်ကြတာလေအဲ့ဒီဆရာတော်ပြောတဲ့ဒီနဲ့နဲ့ဟောပေါ့လင်းလားကိစ္စပေါ့ဗျာဟုတ်ပါတယ်ကိစ္စပါဟုတ်ပါတော့ကြာတော့ပြန်နေဘူးမအောင်လို့တော့ပြောပြတော့တော့တော့ပြောင်းလို့တော့တော့နေအော်ဒုက္ခပါပဲဒီဆွေးရလဲပေါ်လာတာအတော်ပြင်းနေဆိုလေဗျာဆရာလေးရဲ့အဲ့ဒီဝါးကြီးကအင်းကြီးကဟုတ်ပါဟုတ်ပါတော်လဲကျင်းစိတ်တော်နဲ့နေတော့သူကရဲဟိုရဲတတ်ကြကြီးလာပါနော်အဲ့လိုဆိုသူလည်းရဲဆိုပေမဲ့စိတ်တတ်ကြတော့ဒီဟိုရဲဘက်ကပေါ့နော်ဟုတ်ကဲ့အဲ့ไอ้พังไปได้ตูเรโหหมอเลียนกูไล่ปู่ออกมาบ่เนาะครับครับครับเหมียวดีอ่ะเนี่ยหมอเลียนกูไล่ปู่ออกมาแล้วตัวดิบักอ่ะหลูဆိုတဲ့ခါကျတော့ဒီဘက်ကအတိတွေเนี่ยပဲตัวไล่ปู่ล่ะဆိုတဲ့ခါကျသူလည်းသို့တော့ဖန်းခံရတာဗောနော်သူထောင်ကြတာဗောနော်ထောင်ကြတော့တို့တဲ့စကားပြောရတဲ့ခါမှာตัวသူ့အမေอ่ะမွေးอ่ะသူတယောက်แท้เนี่ยเออจันเนี่ยตุยเนี่ยกูมองน้องอ่ะตุยอ่ะน้าอยากจ๋าแหละครับเออดังนั้นพี่อ่ะก็บาผิดตัวตรงไม่ได้ขะจ๋าถ้าพี่เนี่ยถ้าพี่เนี่ยตรุดําไม่อยากจะดีเว้ยเนี่ยป้องฉิจ๋าอ่ะป้องเนี่ยง่าโอ้อดิตรีตีอ่ะลูกครับอดิตรีตีได้ขะจ๋าแล้วก็แล้วป้องกูอยากกูย่าเรามาผิดมาถ้าพี่อ่ะสุดแล้วตัวนี้บ่เลยครับไอ้เมมบ้าเนี่ยแล้วไม่ปี้หมดบ่เปียตนมีเวงกระดุเนี่ยเอาตีจ้าเราสู้บ่อ่าแล้วเนี่ยขาเลยเป็นโจยี้ฤกูบ่เอาเนาะเอาอยู่เลยจ้ะอยู่เลยจ้ะตอแล้วมาติปิงยี้ก็ตัดอ๋อเนี่ยเอาลง1 2 3สู้สู้ขาเลยครับขอจ้าอยากจ้าขอช้าไล่ไปแม่งว่าโคบ่ไม่ช้าบ่เนาะเออดีแล้ว
จะเห็ดเอาจะเห็ดเอาล่ะจะเห็ดได้ขนาดจ้ะเหรอไอ้นี่ว่าเหรองาตู้โดนติโดนพี่บ่อู้สุดแล้วแล้วเนี่ยโจผุบไปอย่าเส้นละกันบ่เนาะพี่ย่อพี่ย่อเออดาเนี่ยเว้ยตัวอัตเช่นนี่ล่ะสุดแล้วขนาดจ้ะเหรอตู้มีบ้าหนีไปแล้วแล้วถ้าไอ้ทางตะคู่เนี่ยไปท้าไล่ได้ขนาดจ้ะเหรอตุบาญีริญมะริอายยะละริเลยบอกว่าอีหาโหลถ้าแลอัคแคเป็นโหลล่ะอบาเออเวหวาซี้ตอกไล่ตาอะบาเนเนตุเลวงเนาะตุเลวงเหรอว่าแล้วคงจ่าซะยะจะเจ้าเสียอยู่พ่อเราเราเยซะแล้วว่าอืมอีอังกฤษสากาชื่อเหรอล่ะเออตุถ้าแลกบ้าจอสากาบ่เออเวเนี่ยยอกเลยเสียเลยมาจำรู้ล่ะไม่จำรู้หรอเออดูซิดอกดูแล้วแกก็ชาวอยู่เลยจนแล้วชาวอยู่แล้วแม่เราอยู่ในจุเลียนะแม่ยี่เลยเออแล้วแกนี่อ่ะไม่ตีแล้วมิงเกลียไม่ตีแล้วก็ตะเกียงตีได้บ่เดี๋ยวก็ตีตัวว้าอะดูตีนี่ตัวเนาะเดี๋ยวก็หล่อรอตีไล่ตีอ่ะว่าไล่ตีอ่ะกูว่าตะเกียงตีได้เนี่ยก็ไม่ตีกูอ๋อว้าวะนอกจากตีไปเชิญตีได้ด้วยตีอ๋อตีเลยพอเข้ามาไม่ตีไม่ตีไม่ตีเลยนอกไล่ตีอ่ะว่าตัวไล่ตีได้นะล่ะเออโอ้ยรู้มั้ยเนี่ยอยู่เรียสรุปสักกามลีนําไปជីได้เลยอ่ะជីได้เลยครับแกแกได้จ้ะไอ้รูมิวเนี่ยជីได้เสร็จแล้วนะแล้วจ้ะไปดูครับเออดีว่าก็บ่คงเลยดีทีนี้เราก็เล็ดด้วยวาซีตอกตาเนี่ยตะทุ่งกันๆขนาดอ่ะวาซีละโมกาซะโหเลยเลยแล้วมาดีแล้วมามีล่ะโตโตก็พอล่ะอ๋อจะจะตอกอย่างนี้บะเนี่ยจะตึกอ่ะแล้วดีอ่ะโตปีเนี่ยเลยเอ็นเนี่ยอ่าตัวเลยเปล่าสินเนาะมันมีอยู่ซื้อเนาะเลยမျိုးတော့မချပဲနဲ့လေချောင်းတက်တော့ရောက်တယ်ဖိန်တော့သူတေးတာပါပဲထင်ပါတယ်အဲတစောတော့ပြီးတော့တော့ဘူးလို့မရပါဘူးဒီရာအနတ်တက်ကလေးတော့လည်းနှက်ရှူလိုက်တယ်တော့ပဲလန်သွားတယ်လို့ပြောတာပဲဒီပလဲကအဲ့ဆေးပလင်လားဆေးလို့မဟုတ်ဘူးလားလေရှူကြည့်လိုက်ဟုတ်ကဲ့အဲ့ဒီအဲ့တော့ပဲလန်သွားတယ်လို့ပြောတာပဲပါစေဒီလန်ဟုတ်ပါတယ်တကယ်တော့ဒီအာယုန်ကြီးကိုတကယ်လွှဲဖယ်ဖို့ဆိုတာတော်တော်ခင်းနေပါတော့ခင်းပါလေဗျာအတက်မအောင်ပြောတတ်ဖို့ဆိုတာကြတော့လည်းတော်တော်ခင်းနေတယ်တို့ဘုရားဗျာခုနကတော့ပြောတာဒါမင်းနဲ့ကလည်းနှစ်ယောက်ပဲဟုတ်တာမဟုတ်တာသိတယ်လို့ပြောတာမျိုးဆိုရင်ဟုတ်ပါဘူးဒါဘယ်သူမှပြောလို့မရတဲ့ဒါပြောတဲ့စကားပဲမဟုတ်လားတန်လဲမှန်ကန်တာအနေနဲ့တစ်ချက်မှမရွေဘူးဟုတ်ပါဘူးအကျိုးတို့ဘုရားဗျာပြောရတဲ့စကားတွေဆိုရင်တကယ်ကိုယ်စိတ်စိတ်တောင်ကြည့်ကျင်နေစိတ်ပေါက်တယ်ဟုတ်ပါဘယ်စကားမှစကားမဟုတ်တာကြီးလည်းမရောက်ဘူးဟုတ်ပါဘူးအဲပြောရမယ့်ဟာဖြစ်ကြတာနဲ့မပြောဘဲလည်းမနေဘူးဟုတ်ပါဘူးကြည့်ပါလားဗျာရှင်ဘုရားဖြစ်တယ်လို့ယူကြလားဗျာနဲ့ပြောတယ်ဆိုရင်ဟုတ်ပါဘူးတကယ်တော့သူမယူဘူးလို့ဆိုရှင်အဲသူ့အနေနဲ့အာမဖြစ်ပါဘူးလို့ပြောမှာပေါ့နော်ဟုတ်ပါဘူးตุไม่อยู่ล่ะบ่ผิดลูกไม่อยู่ล่ะบ่เนาะอ๋อบ่เออบ่เปลืองอยู่แต่ตัวแหละเนาะเออไอ้สึกากะบ่เปลืองอยู่ลูกเปลี่ยนเปลืองอีกล่ะเนาะตุเปลืองแต่สึกากะบ่เปลืองอยู่ลูกเปลี่ยนเปลืองล่ะกูก็เปลืองล่ะเว้ยเปลืองล่ะเลยเออไอ้ลูกเปลืองล่อเปลืองล่อเปลืองล่ะเปลืองตายแต่ตะไงกูอ่ะเออพะย่ะสึกาสุเยเอเปสึกาผิดๆตะเกกูอภิธาทรงสึกาบ่เนาะครับဘုရားရဲ့စကားသာလားလို့မေးအပြုတ်မှုလည်းပဲအဲ့တည်းပဲနော်ဘာလဲအပိတာဆုံးပြုတ်မှုပဲဟုတ်ပါလားအဲ့တော့ပြောမစင်တော့အဲ့ဘုရားရဲ့တရားအပြောက်ခံရတာတော့လောကမှာတိတ်ခုပဲမကောင်းတဲ့နိမ့်နာချက်ကြီးပဲပေါ့ဟုတ်ပါလားအဲ့လိုမျိုးလိုဖြစ်တာကိုတို့တို့ကအခုသိနေကြပြီဆိုရင်ဟာဒီနိမ့်နာချက်ကြီးမျိုးတော့ဆက်မဖြစ်အောင်လို့ရှင်တို့ဖို့လိုလာတယ်ဟုတ်ပါတို့ဘောမကိုဖြစ်မယ်ဓာကြီးကိုတခါတွန်းပြောကိုတို့လောက်ကြာမယ်ဟောအဲ့လိုဖြစ်လာတာပေါ့နော်အဲ့ဒါကိုတွန်းပြောကိုမလုံနိုင်ဘူးလို့ဆိုရင်တော့အပြောက်ရဲ့ပြောက်ရဲ့ဖြစ်မှာပဲဗျာနော်အကျိုးတို့သိသွားတယ်ဆိုရင်လည်းပဲဘုရားစီမံမကြံငယ်ဘူးဆိုရင်ပြောက်သွားမှာပဲဟုတ်လားပရမတ်ကိုအလေးထားတဲ့အပိုင်းဆိုင်ရာဆိုလဲနင်းနုံတော့မဟုတ်တာဟုတ်ပါဘူးနောက်တစ်ခါသမုဒ္ဓိကိုအလေးထားတဲ့ပိုင်းဆိုင်ရာလဲဟာကုသတရားတွေကောင်းတာဘောဟအမကုသတရားတွေမင်းဒါမကောင်းဘူးလို့ပြောလို့တော့မင်းမင်းလူမိုက်ပဲလို့ပါဆိုရအမချက်ချင်းလှမ်းပလိုက်ပါမဟုတ်လားလမ်းမှာပဲဗျာအဲ့လိုဆိုရင်တော့အဲ့ဒီလည်းမြုပ်တာပါပဲမဟုတ်လားတော့
ဒီသမုဒ္ဒယထနဲ့ဘရမထဩလူကလက်တွေ့မြင်နေရတာဆိုတော့လက်မခံနိုင်တာမရှိဘူးလေတကယ်အရိယထကတော့အရိယထကတော့တကယ်ကိုလူမမဟုတ်တာကြီးကိုဗျာဟုတ်ပါဘူးလူမဟုတ်တာကြီးလို့ဆိုတဲ့ခါကျတော့သူ့ကိုတခါလဲဟောလုံးဖြစ်လို့မရအောင်ဟုတ်ပါဘူးလက်ခံဖို့ရတော့လဲအတားအခက်ခဲဖြစ်ကြတာပေါ့တော့အဲ့တော့လူရမဟုတ်တာလူကြည့်တယ်ဆိုရင်လည်းပဲငါသူကယောက်ျားရဲ့ဖြစ်ပဲမိန်းမရဲ့ဖြစ်ပဲသူကချမ်းသာတဲ့လူရဲ့ဖြစ်ပဲသူကဆင်းရဲတဲ့လူရဲ့ဖြစ်ပဲရှိနေတာဟုတ်ရတော့အဲအဲ့လိုဆိုရင်တော့ဒါလူဖြစ်ကြီးကိုငါတို့မျက်စိနဲ့တအကြည့်မြင်ရတာကြီးကိုဘယ်လိုလုပ်ပြီးတော့မင်းတို့ပြောကြမလဲလို့ပြောရမှာပေါ့တော့ဒါအရိယထာတော့အဲ့လိုပြောဟုတ်ရတော့တော်ခဲရင်သွားတယ်ဗျာတော့ဘဝလူပါတကယ်လူရှိနေရှိတာဟုတ်လားဘုဗ္ဗမထလည်းအဲ့ဒီတိုင်းပဲတကယ်ရှိတာပဲဟုတ်လားဗျာအတုခံစားချက်ကလည်းဘယ်လိုဖြောက်လို့ရပါတော့ဟုတ်ပါဘူးသူ့မသားချက်ကလည်းဘယ်လိုလုပ်ဖြောက်လို့ရပါတော့ဟုတ်ပါဘူးအဲ့လိုတွေရှိနေမှာတော့အဲ့ဒီကတော့အဲ့လိုပဲဖြစ်ရမှာပေါ့နဲ့သလိုဖြစ်မှာဟုတ်လားအဲ့တော့ဒီပရမတ်နဲ့သမုဒ္ဓိကိုဘယ်သူမှမငြင်းနိုင်တာဆိုတဲ့အခါကျတော့အရိယာကြတဲ့အခါကျတော့အာမင်းဒီလိုမျိုးကြီးတကယ်လို့မင်းကသူများကိုမျက်နှာအောင်လှုပ်လိုက်တယ်ဆိုရင်မင်းအဲ့ဒီသူကပြန်ပြီးတော့မင်းမျက်နှာအောင်လှုပ်မှာပေါ့ဗောနော်ဆိုကြတော့ကိုအခုမှမွေးပြီးကသာကလေးပဲဆိုကြပါလို့ဟုတ်ပါဘူးဟုတ်ပါဘူးမွေးပြီးကကလာကလေးလည်းပဲသူ့အော်ဝဲပေါင်းများစွာနဲ့ငိုတာပဲနော်ဟုတ်ပါဘူးဘာဖြစ်လို့ငိုတာလဲဗောဟုတ်ပါဘူးမိုးရယ်ဆိုတာသူ့အနေနဲ့ပျော်လို့ငိုရလားဟုတ်ပါဗျာပြက်လို့ငိုရလားမှန်ပါအဲပျော်တာလည်းမရှိပြက်တာလည်းမရှိပဲနဲ့အမိဘဆက်နေတုန်းကအတိုင်းပဲအတိုင်းဖြစ်တယ်လို့ဆိုရင်လည်းငိုရမလားဗျာတော့အဲလို့ဆိုတော့သူ့မိုးရယ်ဆိုတာကသူ့တုံ့ပြန်ချက်ပဲမဟုတ်လားသူ့မိုးရယ်ဆိုတာကသူ့တုံ့ပြန်ချက်ဖြစ်တော့တုံ့ပြန်ချက်ဟာဘူးလားဟုတ်တော့လားနော်ဟုတ်ပါဘူးနော်အဲပြောလို့ဆိုရင်ယောဂနဲ့လူလိုပဲနော်ယောဂလူလားကဲဆိုကြတော့ကိစ္စယောဂဖြစ်နေဆိုကိစ္စယောဂလူလားဟုတ်ပါဘူးလူဆိုဘယ်လိုခုလို့ပြောမှာနော်ခုလူမိုးလို့တာလဲကိစ္စယောဂကိုပြောင်းဖို့နိုင်ဖို့တိနေတဲ့သူတွေစီအလိုက်ရင်ကိစ္စယောဂပြောင်းသွားကြတာဟုတ်လားဗျာတကယ်တော့အဲကျုပ်တို့ဘုရားရဲ့ဘုရားရဲ့တရားသူ့ဆိုတကယ်လူလဲမဟုတ်ပဲနဲ့လူပါတကယ်ကိုထိလက်ထိခိုက်တိုင်းနဲ့တော်တော်ကိုလည်းအတုံးကြတယ်လို့ဘယ်လိုပြောရမှာပေါ့နော်ယောဂါဘုရားနော်ဟုတ်ပါဆေးဆရာဆိုတဲ့သူတွေဟာခုခေတ်မှာဟုတ်ပါတကယ်တော့သူလူတိရမဟုတ်ဘူးလေသူဟုတ်ပါယောဂါတိရပဲနော်အဲယောဂါတိရယောဂါလူမဟုတ်ဘူးလို့ဆိုတာသူတိရမှာဒီယောဂါတော့ဒီစီးနဲ့ပတ်ပစ်လိုက်လို့ရှင်ဒီယောဂါထွက်ပါမှာလို့ဟုတ်ပါဘူးသူကြည့်ရတာမဟုတ်လားဗျာအဲ့တော့ဟာဆေးဆရာကယောဂါကိုသိတာမျိုးလို့လို့ဟုတ်ပါဘူးလောကမှာဖြစ်ထွန်းနေကိုလို့တာပေါ့နော်အခုတို့ယောဂါတွေတောက်ပါပဲလူတွေတော်များများဟာမသိခဲ့ဘူးဟုတ်လားရှင်းတာဆိုတော့တော်တော်ကိုမသိတာနေမှာဟုတ်ပါဘူးတို့တို့ဩလာရိကဒုက္ခမရောပါလို့ဆိုရဲကျမ်းကိုရေးသွားခဲ့တယ်အဲရေးသူရဲ့နာမည်ရလူလဲလို့ဟုတ်တယ်ဟုတ်တယ်မဟုတ်ရဒီဘက်ခေကြပါပြန်ရေးလားဟုတ်ဟုတ်ဟုတ်တယ်ငါဟုတ်တယ်ဟုတ်ပထမဆုံးရေးခဲ့တဲ့ပုဂ္ဂိုလ်ကြီးလေတော်လဲဝန်ကြီးလားပါလားတော်မသိပါဘူးဟုတ်ဘယ်ရင်ဖြစ်ကောင်းလဲအင်းမခေလာမှာလို့ဟုတ်ပါရဲ့အဲအဲ့ဒီလူရေးခဲ့တဲ့ဟာကြီးကိုလူတိပါတယ်ဗျာတော့မလို့ဝမ်းနေပါအဲ့ဒီရေးရတာလဲရှင်းလေးလေးငါမျိုးပြောတယ်အဖြူနေပြာဝါဆရာမျိုးလေးပေါ့ဗျာဟုတ်ပါဘူးမင်းဒီလောက်ဆိုရင်လုံလုံးပါပြီတဲ့ဟုတ်အဲ့ဒီပြောစရာကိုကျတော့မေးလို့ကိုမရဘူးအဲ့ဒါဖတ်တာပါနေခေါနာလေးပါဟုတ်အဲ့ရှင်းအမယ်လေးငါမျိုးပဲဗျာခလာပါဗျာမင်းဒါဆိုရင်လူတွေအတွက်လုံလောက်နေပါပြီတဲ့ဟုတ်သူဒီလိုပြောပြီးတော့ပဲညီကုန်းချုပ်လိုက်တာဗျာ
တောက်ကလည်းမကြည့်ဆွဲမနေတရားစိတ်လောက်ဘလောက်လောက်ပဲရှိပါထင်တယ်နောက်တော့ရင်းမဲ့လို့ရှိသေးတယ်ပေါ့ရှိသေးတယ်ဗျာဟောနောက်တော့ရင်းမဲ့လို့စိတ်ကြီးရှိသေးတယ်ပေါ့ဘလောက်လုံးလောက်ပြီဆိုအဲမို့လူပဲလုံလောက်သားပြီဆိုတော့လည်းပြီးပြီပေါ့တကယ်တော့လူသားလျှောက်ဖို့ပဲဟောလို့ပါလေလူသားလျှောက်ဖို့အတွက်ဆိုချောင်းဆိုးတယ်ဆိုလည်းဆောင်းလျှောက်ပါပဲဖျားတယ်ဆိုလည်းဆောင်းလျှောက်ပါပဲဝမ်းသားတယ်ဆိုလည်းဆောင်းလျှောက်ပါပဲခေါင်းကိုက်တယ်ဆိုလည်းဆောင်းလျှောက်ပါပဲဟုတ်တော့နော်လူသားဖြစ်တဲ့အဖြစ်တွေတော့အမျိုးမျိုးရှိမှာလို့ဒီအဲ့ဆေးလင်းက6မျိုးอ่ะသူစားချက်လို့ရပြီလို့ရမလားဟောကိစ္စဆိုရင်တော့ဘယ်စားချက်နေမှာတော့အဲ့တော့ကိစ္စကိုသူပဲတကယ်ဒီလိုပေါ့နော်အနာယောဂဆိုရင်လည်းပဲစားချက်နေမှာတော့နော်ဟုတ်ပါဘူးအာတီဗီယောဂလို့ဆိုရဲအတူစားလို့ပိုးပိုးပိုးနဲ့ပတ်သက်တယ်ပိုးနဲ့ပတ်သက်တဲ့ယောဂဆိုရင်ပဲစားချက်နေမှာဟုတ်ပါဘူးသူတို့ဘုရားလက်ထက်ကကလေးကကိုကဒီယောဂရှိတဲ့ဘုန်းကြီးဆိုတာရောတကယ်လို့ပြန်ဒီဗီယောဂရှိရဆိုဘုန်းကြီးလို့ရင်ဘုန်းကြီးဖြစ်ဘူးဗျာဟုတ်ပါဗျာစီကရာကုနီရာဟုတ်တယ်ကုနီရာသူ့ဘုန်းကြီးလောက်ပြီလို့ရှိရင်ဘုန်းကြီးမဖြစ်ဘူးတကယ်လို့ဆိုတော့ဖျားလက်တဲ့ကရာတီဗီယောဂရရှိတာပဲခေါ်လားဟုတ်ပြီတီဗီလို့ပေါ်ထားတီဗီဘောတော့တီဗီယောဂပေါ်တာယောဂဟာဟုတ်ကုနီဆိုယောဂဆောင်းဆိုဆောင်းဆိုကုနီဆိုဟဲ့ဆောင်းဆိုဟုတ်ပါတယ်အဲ့ဒါကိုကုနီရာအော်ကုကီးရတာဟုတ်တယ်သူရောဘာလို့ဘုမတိရတာလို့ပြောရပါတော့ဟောရေတာရေတော့ဗျာကျူထိုးတယ်တရင်နာထောင်ကြီးရောက်လာထောင်ပြီးပြီလားပြီးရောမဟုတ်တော့လေတော့ရပါမယ်ဘာတော့ရရသွားတာနော်မလို့ခဲထားရဟာဆိုတော့နားပါဗျာနားထောင်ပါတိုင်းသားရေပြာသားကြပါတယ်တော့စာဟုတ်မင်းလည်းပေါ်နေတယ်ပေါ်နေတယ်သာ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 နေချင်းကျင်းတော့ပေါ်နေတယ်ကျင်းတာဒီတိုင်းရေရောမဟုတ်တော့ရေမဟုတ်ဘူးဘုန်းဘုန်းကြီးဒီလိုသားရလို့အဲမောရောဘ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 ောရော